အဆင့်မီခန္ဓာနဲ့ပတ်သက်တဲ့အပိုင်းမှာချင်းမွေရယူလို့တဲ့ခန္ဓာတွေလည်းကျွန်တော်တို့တွေ့ရပါတယ်။အဆင့်မီနဲ့ပတ်သက်ရင်လည်းဒါပြည်တော်စုဆိုးရရဲ့လမ်းညွှန်ချက်နဲ့အညီကျွန်တော်တို့ကြိုးပမ်းဆောင်ရွက်နေတာတွေအများကြီးရှိပါတယ်။အခုဆိုရင်တိုးတက်လာတဲ့အခြေအနေတွေတော်တော်များများရှိပါတယ်။ဒါဘာကြောင့်လဲဆိုကျွန်တော်တို့ရန်ကုန်တိုင်းမှာအဆင့်မီနဲ့ပတ်သက်ပြီးပထမဆုံးလုပ်ခဲ့တဲ့အဆင့်မီနဲ့ပတ်သက်တဲ့ MSME တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လုပ်ခဲ့တဲ့ပွဲတွေထက်အခုနောက်ပိုင်းမှာလုပ်တဲ့ပွဲတွေကပိုပြီးကြီးမားပြီးအောင်မြင်မှုတွေရလာတယ်ကျွန်တော်တို့ထုတ်ကုန်နေရအဆင့်တန်းနေရတယ်တော်တော်ကိုမြင့်လာတယ်ပါကင်တွေပါလေဆိုတအားကိုကောင်းလာဒါမဲ့ကျွန်တော်တို့ကနိုင်ငံတကာဈေးကွက်အထိထိုးပေါက်ပြီးတင်ပို့ရောင်းချနိုင်ဖို့ ਨੇ ကျွန်တော်တို့ရဲ့ထုတ်လုပ်တဲ့လုပ်ငန်းစနစ်တွေကိုစနစ်တကျကျွန်တော်တို့ဆောင်ရွက်နိုင်ဖို့ကိုတော့ကျွန်တော်တို့တိုးမြင့်ဆောင်ရွက်ဖို့လိုအပ်ပါတယ်ဒါနဲ့ပတ်သက်ရင်လည်း SME ကိုချီးမွေ့တခုလည်းမဟုတ်ပဲနဲ့အခြားကဏ္ဍနယ်ပယ်တွေအကုန်လုံးကိုပါစနစ်တကျ SME လုပ်တဲ့သူတွေဘက်ကလည်းပြင်ဆင်ဖို့လိုပါတယ်။ချင်းမွေကိုလည်းကျွန်တော်တို့ဘက်ကရနိုင်အောင်ကျွန်တော်တို့ဆောင်ရွက်ချင်ပါတယ်။ပြီးခဲ့တဲ့ကာလတုန်းကဆိုရင်ချင်းမွေပေးဖို့အတွက်ကျွန်တော်တို့လိလာတဲ့အခြေအနေမှာပြည်စုံစွာတင်ပြနိုင်တဲ့ကဏ္ဍဟာနည်းနေတာမျိုးတွေ့နေရပါတယ်။ကျွန်တော်ပတ်စံနေရာရှိတယ်။ဟိုလာချီးတဲ့သူရဲ့တင်ပြတဲ့အချက်လက်ကဟိုမပြည့်စုံဘူးဖြစ်မပြည့်စုံဖြစ်နေတော့ကျွန်တော်တို့ကချီးမြာဖြစ်နေတဲ့အခြေအနေမျိုးဟိုဖြစ်ပါတယ်အဲဒီနေရာမှာတော့ကျွန်တော်တို့ဟိုမှာဂျိုက်ကရိုဘာတို့ရဲ့ချီးမွေကိစ္စရက်တွေတော့ကျွန်တော်တို့ပြီးကြအထုကိစ္စရက်တွေဖြစ်နေကျွန်တော်တို့ဟိုဆွေးနွေးပါမယ်တချို့ကတော့ရင်းနှီးမြှုပ်နှံမွေတဲကိုပဲထည့်ရမယ်လက်ပတ်မွေတုံးလို့မရဘူးဆိုတဲ့နေရာမှာစက်ပစ္စည်းပဲဝယ်ရမယ်လက်ပတ်မွေတချို့ကလက်ပတ်မွေတုံးချင်တာဒါပေမဲ့ကျွန်တော်တို့ရလာတဲ့ဒီချီးမွေရဲ့ condition မှာဟိုဒီကိစ္စတွေကဒီအခြေအနေတွေကိုထိန်းချုပ်ထားတဲ့အခြေအနေတွေရှိနေတာဖြစ်တဲ့အတွက်ဒီပိုင်းတွေကိုတော့ဒါကျွန်တော်တို့ဟိုပြန်လည်ပြီးညှိနှိုင်းဆောင်ရွက်ဖို့ဖြစ်ပါတယ်ပြီးခဲ့တဲ့ SME တွေနဲ့ပတ်သက်တဲ့အစည်းအဝေးမှာလည်းဒါကျွန်တော်တို့ဆွေးနွေးထားပြီးဖြစ်ပါတယ်ဒါကြောင့်မို့ SME agency တွေကနေပြီးတော့ဆက်ပြီးချီးမွေထုတ်ပေးနိုင်ရေးကိစ္စရပ်နဲ့ပတ်သက်ပြီးကျွန်တော်တို့ဒီ master plan တွေရေးဆွဲဆောင်ရွက်တဲ့နေရာမှာပြည်တော်စုအစိုးရဘက်နဲ့ကျွန်တော်တို့တိုင်းဒေသကြီးတွေနဲ့ကြားမှာညှိနှိုင်းနေပါတယ်ဒါကြောင့်မို့ကျွန်တော်အနေနဲ့ဟို SME ချီးမွေနဲ့ပတ်သက်ပြောချင်တာကတော့ SME လုပ်ငန်းရှင်တွေဘက်ကလည်းဟိုရခင်ကလို့မိသားစုစီးပွားရေးတို့လုပ်လို့မဖြစ်ဘူးဒါစနစ်တကျ business တစ်ခုလို့ဆောင်ရွက်ဖို့ဆိုတဲ့ပုံစံကိုရွှေပြောင်းဆောင်ရွက်နိုင်ဖို့အတွက်ကိုလည်းဒါကုန်စည်ကြီးများအသင့်ဘက်ကလည်းအစွမ်းကုန်ကြိုးပမ်းကူညီဆောင်ရွက်ပေးနေတာကိုကျွန်တော်တွေ့ရပါတယ်လုပ်ငန်းရှင်တွေဘက်ကလည်းဒီပြုပြင်ပြောင်းလဲမှုတွေကိုကြိုးပမ်းဆောင်ရွက်ခြင်းအပြင် SME ချင်းတွေကိုလွယ်လွယ်ကူကူရနိုင်လိမ့်မယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်